စစ်တပ်ကတော့ခုနပြောလိုဘုံတည့်ရတိုင်းပဲဟိုရန်ကုန်ကောင်နေမြို့ပေါ်မှာနေတဲ့ကောင်နေဟိုဟွာစုလေသွားပြီးတော့ဘန်သွားထုတ်တာယူနီဖောင်းနဲ့မသွားရဲဘူးနဲ့ဟုတ်လားမင်းတို့နေရာတွေကိုငါတို့တိုက်လို့ငါတို့သိမ်းလို့အဲ့ဒီထဲမှာမင်းတို့ပြန်ပါလာတယ်ဆိုရင်မင်းတို့တည်တယ်မယ်ဟုတ်အားလုံးမင်္ဂလာပါဗျာအာကျွန်တော်ထုံးတဲ့တိုင်းပြည်သူအမှန်ငါတို့အတစီစဉ်ရနေပြန်နေကြိုဆိုလိုက်ပါလေလိုက်ပါလေဒီနေ့ရောကျွန်တော်ပြည်သူအမှန်ငါတို့တန်ဆိုတဲ့အတိုင်းပဲပေါ့နော်အာမန်ရှိနေမဲ့တရင်နေရတော့အများကြီးပဲနေ့စဉ်နဲ့မညာလဲကျွန်တော်ပြောနေရရှိရပေါ့နော်အဲဒီဂျာတဲ့အမှအဲတကယ်အဲကြီးကြီးမားမားဖြစ်ခဲ့တဲ့ဟာတွေထဲမှာမှာပေါ့နော်အခုကိုခိုင်မြို့လဲကောင်းပါအဲပြောင်စုလမ်းမကြီးပေါ်မှာ DNA လေးအင်အားထောင်တဲ့ခြေကထောင်ကျော်တယ်ပေါ့နော်ထောင်ကျော်ဟိုပြည့်စုံမဲဟုတ်တယ်လူလက်နဲ့အင်အားပြီးရင်ခဲရန် PD ပြေးနေဟမ် PD ပြေးနေလေ့ကျင့်နေရအဲဥစ္စာကြီးထွက်ချလာတယ်ပေါ့နော်အဲဥစ္စာဆိုလေအဲတကယ်ပြောရင်ဘုကအဲစစ်တပ်ကកောင်နေတောင်မှပေါ့နော်စစ်တပ်ကកောင်နေတောင်မှအခုဒါသူတို့ဘာသာသူတို့ဒီလိုမျိုးအင်အားပြတဲ့ဟာမျိုးဆိုတော့တိတ်မရှိတော့ဘူးအဲပြီးရင်ပြည်သူကြားထဲမှာဒီလိုသွားနိုင်မှုဆိုတာမရှိတော့ဘူးပေါ့နော်ဘုံမောအဲ့ပုံမှာဘာပြောခြင်းလဲကောင်နေဘာဖဲ့ခြင်းလဲအဲ့ဒါဘာဖဲ့ခြင်းလဲဆိုတော့ညီလေးအဓိကကဟိုဘယ်လိုပြောရမလဲဆိုပြည်သူလက်ခံနဲ့စစ်တပ်နဲ့ဒီလက်မခံတဲ့စစ်တပ်နဲ့ကွာခြားမှုပေါ့နော်ကွာခြားပါဘူးကွာခြားမှုသူတို့အဲ့လိုဒီလမ်းပေါ်မှာဒီချင်းလမ်းပေါ်မှာအဲ့လိုမျိုး PD ပြေးဖို့နေနေတာဒါသူတို့ဒီခြေတန်းသွားဖို့တို့ဟိုလှုပ်ဖို့တို့တော့မယ်ဒီပြည်တော်စုလမ်းမကြီးတွေကိုမသုံးရဲလို့မသုံးရဲတော့ရေလမ်းပတ်သွားလိုက်ပြီးရင်လမ်းလျှောက်ပြီးတော်ရဲကနေပတ်ပြီးတော့မှဟုတ်တယ်ဟိုဖြစ်လိုက်နေပဲအဲ့လိုပဲသွားနေရတဲ့အခြေအနေကိုရောက်နေပေါ့အဓိကကဒါပြည်သူကလက်မခံတာပဲလေလက်မခံတော့ပြည်သူကလက်ခံအောင်ဘာကြီးလုပ်ခဲ့လဲဆိုတော့အမမလုပ်ခဲ့ဘူးပေါ့နော်ခေဆက်ဆက်ကဒီလိုပဲပြည်သူကိုဟိုအနိုင်ရင်းနှင်းဆဲပြီးတော့မှဟိုကောင်းတော့မလို့လို့ပြင်တော့မလို့လို့နေကြည့်ရပြင်မဲ့စေကောင်းတော့တယောက်လောက်မြန်ပေါ်လာခဲ့ရင်တော့တော်တော်ကောင်းမယ်လို့တော့ယူဆတာပေါ့နော်သူကလုံးဝတကယ်ပြည်သူအားကိုးအားထားတဲ့စစ်တပ်တစ်ခုဖြစ်အောင်အဲခေါင်းဆောင်နိုင်မဲ့ခေါင်းဆောင်တယောက်ရောက်လာမယ်ဆိုရင်တော့တော်တော်ကောင်းမယ်အနေထားမျိုးပေါ့ခုကတော့ဘလို့မှဒီဟွာနဲ့ကတော့ခွေးဘူးနဲ့ကတော့ဘလို့မှဖြစ်နိုင်တော့ဘူးအဲ့ပသောပတ်ကြီးကပြောလာဦးလေယုံလို့မရတော့ဘူးယုံလို့မရတော့ယုံလို့မရတော့ပြီးတော့ကြဘူးကွာအခုဆိုရင်ဒါကျွန်တော်တို့အခုဒီဘက်တော်လိုင်းတက်ဖွဲ့တွေဘက်ကစစ်သားတွေရပါနော်စစ်သားတွေအဲစစ်တီတွေလို့ပြောပါစစ်တီတွေရပါနော်အဲဒီပြည်သူနဲ့အဲဆက်ဆံတဲ့ဆက်ဆံရေးတွေမှာပို့ပြီးတော့ကောင်းမွန်လာတယ်ပြီးတော့ပြည်သူချစ်တဲ့ဟာတွေအဲပြည်သူကဂရုစိုက်တာတွေအပြန်လန်ကူညီကြတာတွေရိုင်းမင်းကြတာတွေပေါ့နော်အဲချို့ဒေသဘက်တွေမှာဆိုရင်ဒါကျွန်တော်ဒါစဘာရိတ်တာစဘာစိုက်တာအစဝင်ပြီးတော့ကူညီပြီးတော့လှုပ်ဆောင်ပေးနေတာမျိုးတွေအဲအဲ့ဒါမျိုးတွေရောဒါကျွန်တော်တို့ဒါတသားတည်းဖြစ်တာကိုမြင်ရတယ်ပေါ့နော်အဲ့လိုမျိုးမြင်ရမှာပဲဟောတကယ်စစ်သားအစ်စ်တွေတွေ့နေရပါလားပေါ့နော်အဲတကယ်စစ်သားအစ်စ်တွေကိုတို့ပြည်သူတွေရနေကြပါပြီလားဆိုတဲ့ဟာမျိုးပို့ပြီးခန်းစားမိအောင်ပေါ့နော်စစ်တပ်ကတော့ခုနပြောလို့ဘုံတည့်ရတိုင်းပဲဟိုရန်ကုန်ကောင်နေမြို့ပေါ်မှာနေတဲ့ကောင်နေဟိုဟွာစုလေသွားပြီးတော့ဘန်သွားထုတ်တာယူနီဖောင်းနဲ့မသွားရဲဘူးနေအောင်လားအဲ့ဒါတော်တော်ကိုဟိုဟာပြစ်သွားပြီဟိုဆိုတာသူကစစ်သားလုတ်ပြီးတော့စစ်သားလုတ်အောင်မပြောရတော့ဘူးအဲအဲ့လိုအခြေအနေမျိုးကြီးဒီဖြစ်သွားပြီပေါ့နော်အဲကြတော့ဒီအခုပြထားတဲ့အင်အားဆိုတာလေဟိုမင်းအောင်လိုင်ကိုတွားပြီးတော့ဟိုဘယ်လိုပြောမလဲဟိုနှိမ်တဲ့သဘောဖြစ်နေပေါ့ဟုတ်တယ်ဟုတ်တယ်သူတို့တော်လိုင်ဟိုဆေးပြမှာသူတို့ရှောက်တဲ့အင်အားအဲ့အင်အားမှာဆိုရင်ကိုပဲအရင်နှစ်ထည့်တဲ့အများကြီးနေသွားတယ်ပြီးတော့ကြတော့မျိုးသမီးအင်အားတွေများလာတယ်ထုတ်သုံးလာတယ်အများကြီးထုတ်သုံးလာရတယ်အဲပြီးတော့ကြတော့အဲဒီလက်ယုံတက်တွေချင်းချင်းချင်းပြန်တက်တာမဟုတ်လက်ယုံတက်တွေအဲတော်တော်လေးအဲများတယ်ပေါ့နော်အရင်ထက်ပိုများတယ်အဲချင်းချင်းပြန်တက်တယ်လုံးဝအနာမရပဲနဲ့အဲခုနလိုမျိုးအင်အားပြဖို့တော့မရှိတော့တဲ့အနေအထားဖြစ်လာတဲ့အချိန်မှာဒီဘက်မှာလုံးဝတိုက်ခိုက်ရေးတီးတန့်ကြီးပဲထောင်ထဲရှိပြီးတော့ထုတ်ပြလာတာဒါတတ်ဖွဲ့လေးပဲရှိသေးရပေါ့နော်ပြီးတော့ကျတော့ချားတင်တန်းဆင်းနေအများကြီးရှိသေးတယ်ချားတက်ဖွဲ့တွေစီမှာပေါ့ပေါ့နော်ဒါ TNL မှာမဟုတ်ဘူးချားဒီတော်လိုင်းတက်ဖွဲ့တွေတော်တော်များများစီမှာနေ့စဉ်နဲ့မျှလာစဉ်ပေါ့နော်အဲဒီတင်တန်းဆင်းတာတွေဘုံကဒီဟိုနေ့ကဆိုလဲ AA စီမှာရာရှိတင်တန်းဆင်းတယ်ရာရှိပေါင်း300ကျော်ပေါ့နော်326ရောက်ဒီလိုမျိုးပုံစံမျိုးတွေအဲတသားတဲ့တင်တန်းတွေဆင်းတာတွေရှိတယ်ရာရှိတင်တန်းဆင်းတာတွေရှိတယ်အင်အားတွေကြီးလိုက်ရင်လည်းလုံးဝဟိုစစ်ကြောင်းကြီးတွေနဲ့ဟိုတင်တန်းဆင်းတဲ့ပုံစံမျိုးတွေကစတင်တန်းဆင်းနေတဲ့ဟာမျိုးတွေတွေ့လာတော့အင်အားတွေကပို့ပြီးတော့များလာတယ်အဲ့ဟာမှာပြီးတော့ပို့ပြီးစနစ်ကျလာစစ်တပ်ကဖြိုဖျက်ဖြစ်နေတဲ့အချိန်မှာဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကတကယ်ကိုစနစ်တကျပုံစံမျိုးနဲ့ချီတက်နိုင်နေတာအားရစရာကောင်းတယ်ပေါ့နော်အဲနောက်တစ်ခါဘုံငါဒါဘုံဟိုဟာဖြစ်အောင်A ကလက်လက်ချတဲ့ရုပ်တံ
အဲအေးဘက်မှာအေးရဖို့ပါအေးဘက်မှာအေးဘက်မှာစစ်တပ်ကလက်နဲ့ချားတဲ့ရုပ်တံလက်တွေမြောက်ပြီးရလေအဲအဲကြောင့်လည်းပတ်သက်နေပြောရှေ့ရှေ့လည်းဟိုဖုန်းကြီးရှေ့ရတော့မသားနောက်ကလည်းဖုန်းကြီးရရှေ့ရနေရှေ့ရနေခေါင်းဆောင်ပြီးတော့ခြေတက်သွားတာပေါ့နော်အဲ့ဒီဟာရင်းနဲ့ပတ်သက်ပြီးတော့ဒါအခုဟိုဘယ်လိုပြောရမလဲဆိုတော့တော်တော်ကြီးအခြေအနေကောင်းတဲ့ရခိုင်လို့ပြောအောင်ပေါ့နော်ရခိုင်ကဘာရောနဲ့တို့ပထမပိုင်းမှာလေကိုတို့ပြောခဲ့တယ်ပေါ့ဒီပထမပိုင်းနေမှာလေပါခဲ့တယ်ရခိုင်ကသူ့နေမည်သူသူ့အတူကြည်ကြည်လေးလေးရအောင်တိဆောက်တယ်ပေါ့နော်ဆောက်တယ်ရအောင်တိဆောက်ပြီးမှန်းသူ့မှာကအဲဘယ်လိုပြောရမလဲတဘာဝတယံတာရှိတယ်ဟုတ်တယံတာဆိုပင်လေပြင်းပိုင်နေပြီဆိုတဲ့ညီလေးကဘာမှမလို့တော့ဟုတ်တယ်အဲ့တော့သူကလူလဲခံနေရမလို့သူကဟိုဘာဖြစ်เสียရမလို့ပေါ့နော်ကိုပိုင်းဝင်ငွေရှိရပေါ့ဝင်ငွေဆိုတာသူအကျိုးအတွက်တော့မဟုတ်ဘူးပေါ့ဟုတ်ဟုတ်ကိုကျိုးထုံးမြတ်နိုင်အကျိုးအတွက်တော့မဟုတ်ဘူးဒီပြည်နယ်အတွက်ဒီပြည်နယ်အတွက်ဒီသူအရခတ်တက်တော်အတွက်အဲသူကရှိတယ်ဒီငါးဖန်ဆက်လေတစည်းလောက်ဆိုရင်ပဲညီလေးကဟိုဝင်ငွေကဟိုအများကြီးရှိတယ်ပေါ့နော်အဲဒီလိုမျိုးတွေပေါ့အဲအဒီဟာကြီးလည်းရှိရဖြစ်တယ်ဒါအေးနဲ့ပတ်သက်လို့ရှိရင်ပြောရမယ်ဆိုတာပထမဆုံးအေးနဲ့ကချင်တဲ့ကဟိုပရမတ်ဆုံးစစ်တိုင်းကိုတိတ်နိုင်နေဟုတ်တယ်တက်ဖွဲ့တက်ဖွဲ့ဘယ်ဖွဲ့ကတော့ဖြစ်မလဲတော့မသိဘူးအခုကတော့ချင်းချောင်းနေပြီအခုကတော့အကုန်လုံးကတော့အပြိုင်ချင်းချောင်းနေပြန်အပြိုင်ချင်းချောင်းပြီးတော့မှတော့တကယ်ဦးကိုဟန်ချင်းညီညီဟွာဖြစ်နေတာပေါ့နော်ရခိုင်ဆိုလို့ရှိရင်လည်းဒါဟိုခုနှစ်မျိုးပဲကျန်တော့တယ်အဲခုနှစ်မျိုးပဲကျန်တော့18မျိုးမှာခုနှစ်မျိုးပဲကျန်တော့လဲဆိုတော့ဒါ50ရာခိုင်နှုန်းကျော်သွားပြီတော့နော်85ရာခိုင်နှုန်းလောက်အထိကိုဟိုဟွာဖြစ်ပြီပေါ့ကျန်တဲ့မျိုးတွေဆိုတာလဲဟိုတချို့မျိုးတွေဆိုကျွန်းမျိုးလေးတွေကျန်ခဲ့တာညီလေးမန်အောင်တို့ပါလို့ဆိုတာမပြောပါတော့တဲ့ဟာတွေပေါ့နော်ကျွန်းမျိုးတွေလောက်ပဲကျန်ခဲ့တာပေါ့အဲကြီးကြီးမားမားလောက်ရမှာဆိုလို့ရှင်တော့အန်းပေါ့ဟုတ်အန်းပေါ့အန်းရဲ့တောင်ကုတ်ရဲ့ပေါ့ဟုတ်တောင်ကုတ်မှာလဲဒီတက်မထိုင်တာဟုတ်ဆက်ငါးထိုင်တော့ကျန်တဲ့နေရာတွေကတော့ကုန်သွားပြီကိုဆက်က6နဲ့15ကတော့ကုန်သွားပြီပေါ့နော်အဲ့တော့တဖြည်းဖြည်းချင်းဟွာဖြစ်နေဖြစ်တဲ့အတွက်ဟိုတော်တော်ကြီးတော့အေးကတော့တော်တော်အချိန်ကြီးကောင်းမယ်ပရမသုံးလွတ်မြောက်မဲ့အဲပရမသုံးအင်းစစ်တိုင်းကြီးကိုတိမ့်နိုင်တယ်ပရမသုံးတက်ဖွဲ့ဖြစ်လာမလားအဲဒါမှမဟုတ် KIA ရဖြစ်လာမလားဆိုတဲ့ဟာတော့ KIA ရလဲတောက်လျှောက်ချင်းချောင်းနေတာဟုတ်တယ်ခုမြကြီးနားဆိုရင်တော်တော်လေးကိုမြကြီးနားတိုင်းစစ်ဌာနချုပ်ဆိုတော်တော်လေးကိုအချိန်ကြီးဆိုးနေတဲ့အနေအထားဖြစ်လာတယ်ဘုံကပြီးတော့အဲမြကြီးနားရမှာမဟုတ်ဘူးသူကလည်းခုနပြောလို့ပေါ့နော်သူ့နယ်မြေမှာရှိသမျှဒီတက်စကန်နေအကုန်လုံးကိုလုံးဝသွားမောင်းထုံနေတဲ့ပုံစံမျိုးကိုသွားနေတာပေါ့နော်အခုဆိုဟိုနေ့ကဆိုလဲဒါပူတာဘက်မှာပူတာဘက်မှာဆိုလဲအဲသူတို့ဒါတွေတိမ့်နိုင်နေအချိန်မှာပေါ့နော်ဒီတိမ့်မှုသူရဲ့တည်ရင်မှုအဲခလာရ139တည်ရင်မှုအဲအဲ့ဒုတိယပုံမူကြီးအဲဗာလဲချမ်းစီချမ်းစီဟိချမ်းစီဟိအဲချမ်းစီဟိအဲသူကဒရာနဲ့အရှင်ဖမ်းမိတယ်ဒါပေမဲ့စေကုသတဲ့အချိန်မှာပဲဒါတေသွားတယ်ပေါ့နော်တေသွားတယ်အဲပြီးတော့အဲ့ရဒါပူတာအုပ်ဘက်မှာပေါ့နော်အပူတာအုပ်ဘက်မှာအဲ့လိုလုံနိုင်နေလို့ဒါဒီဘက်မြကြီးနားတို့ဗမော်တို့ဘက်မှာရောညော့သွားလားဆိုတော့မညော့ဘူးအဲ့ဘက်မှာလည်းကြိတ်နေတာဟိုနေ့ကဆိုဒါ3တစ်ကိုပြင်းပလိုက်ပြီပေါ့နော်အဲ3တစ်ကိုပြင်းပလိုက်ပြီအဲပြီးတော့ဒီအင်အားအနေနဲ့ဆိုရင်တို့မှာအဲ့လိုတဖြည်းဖြည်းစစ်တပ်ဘက်ကတဖြည်းဖြည်းနည်းနည်းလာတယ်ပြီးရင်ဟိုတဏျာထဲမှာသွားသွားဆုတ်နေရဆုတ်နေရသူကမောင်းမောင်းထုတ်တဲ့ပုံစံမျိုးပေါ့နော်သူကဒီမှာအနေနဲ့ဟိုသွားနေအဲ့လိုမျိုးပုံစံမျိုးအဲ့တော့ဒီသုံးတက်ကောင်မှာဖြစ်တဲ့ကောင်တွေကဟိုလူဟို6တက်ကိုပြေးရင်ပြေးမယ်6တက်မှာဖြစ်တဲ့ကောင်တွေက40ခုပြေးရင်ပြေးမယ်အဲ40ခုမှာဖြစ်တဲ့အချိန်မှာအဲဒါဟိုဟာအဲဒီခုနကကျွန်တော်စေးတက်တို့ဒါထောက်ဖို့တက်တို့အဲ့လိုမျိုးပဲတွေပြေးရင်ပြေးရပါတော့အဲ့တော့အဲသူကတဏျာနဲ့ကဟာကိုအကုန်လုံးဖြန့်နေတဲ့အရင်တော့စစ်တက်ကစကန်းနေအကုန်ဖြန့်တာကွာအဲ့ညောင်အဲ့ဟာတွေအကုန်လုံးတိုက်ပြီးတဲ့အချိန်မှာတဏျာထဲမှာသွားစုခိုင်းထားတဲ့ပုံစံဖြစ်လာအဲဟိုအဖွဲတွေခွဲပလိုက်တယ်အဖွဲတွေခွဲပလိုက်တယ်အဲအချို့ကိုကဲမှုတွေဆိုရင်သူတို့ရဲ့ကိုကဲမှုကပုံပေါ်မှာဒါပေမဲ့သူတို့တက်တွေကမြကြီးနားပဲရောက်နေအဲ့လိုမျိုးပြန်လာလို့လည်းမရဘူးလမ်းကြီးတစ်လျှောက်လုံးကဖြတ်တောက်ထားဖြတ်တောက်ထားပြီးတော့အဲ့အင်အားတွေကလည်းအပြည့်မရှိတော့ဘူးပြီးရင်ရှိနေတဲ့အင်အားတွေကလည်းမတူရောက်မတူရောက်ကဒီတက်မှာဒီထားပါတော့ဘုံကဒီ50ခုမှာရှိမယ်ဆို50ခုကအင်အားကြီးပဲမဟုတ်တော့တခြားတက်ကဟာတွေပါတယ်ပြီးရင်50ခုကလည်းအင်အားအပြည့်မဟုတ်တော့ဘူးနော်တခြားနေရာတွေမှာသူတို့အဲတိုက်ခိုက်ခံနေရလို့ဒါဆုံးရှုံးသွားတဲ့အင်အားတွေရှိတယ်အဲ့လိုပုံစံတွေပါဖြစ်လာတယ်ဗောနော်ဖြစ်လာတော့အခုဆိုရင်ကိုပဲဒါအချို့ဟာတွေကိုသူတို့ချင်းချောက်ထားနိုင်ပြီဟိုနေ့က3-1ပြီးတဲ့အချိန်မှာ wine mall လို့ပါလို့ပဲကြံတော့တယ်အဲ58တို့ပါလို့ပဲကြံတော့တယ်သူကအသေးအတန်ကိုဖြစ်နေတာအသေးအတန်ကိုမှသူကဒီလက်နေကြီးကိုအခြေကြီးသုံးနေရပါတော့လက်နေကြီးနဲ့ဒါအမြောက်နဲ့ကိုအရန်သုံးနေရတယ်ရှေ့လျှောက်ရာသီဥတုအခြေအနေမဟန်တော့တာဖြစ်တဲ့အတွက်
လေချောင်းပစ်ကူကတော်တော်လေးသူတို့ညှော်နေသွားတဲ့အနေအထားတွေဖြစ်လာတော့မယ်အဲအဲ့ဟာကိုပဲဒါအပြုတ်ပြီးတော့ဒီ KIA ရာလဲပြင်းတာပြင်းတာပေါ့နော်အာမြကြီးနားကိုပါချိန်ချောက်ထားနိုင်တဲ့အနေအထားဖြစ်သွားတယ်မြကြီးနားဆိုတာဘုံလည်းတိရတိုင်းပဲနော်တကယ်ဟိုဟာဒိဋ္ဌိကျဲနေရာမျိုးအဲသူတို့အတွက်ကဘာမဆိုရနိုင်တဲ့နေရာမျိုးပြီးတော့ကျသူတို့အတွက်ရွှေတွင်ငွေတွင်အဲ့လိုမျိုးနေရာဒေတာတွေပေါ့နော်အဲ့ကျတော့အဲ့နေရာသာရသွားပြီဆိုရင်အခုနလို့သူကလည်းသူ့ပြည်နယ်မှာသူလုံးဝလုံးဝရသမျှဟာအကုန်လုံးသူ့တပ်ဖွဲ့တွေအတွက်သူလှုပ်လို့ရတဲ့အနေအထားဖြစ်သွားတယ်။အဲ့ကျတော့တော်တော်ကိုအချိန်လေးကောင်းတယ်ပေါ့နော်။ဒီကြားထဲမှာအဲစစ်ကိုပြောင်ပြောင်တင်းတင်းတိုက်တဲ့ဟာတွေကဖို့တွေ့လာ။ဖို့တွေ့လာခုနကဘုဒါရခိုင်ကိစ္စဆိုလဲအဲ့လိုပေါ့နော်။ရခိုင်မှာဒါတန်တွဲမှာရှိတဲ့ဒါပြည်သူတွေကိုရှောင်ခိုင်းတယ်။အဲဒါအာခတ်တက်တော်ကရှောင်ခိုင်းတယ်။ရှောင်ခိုင်းပြီးတော့အဲ့လိုရှောင်ခိုင်းပြီးဆိုတော့နေကမင်းတို့တိုက်မှာ။အဲတိုက်မှာမလို့ဒီပြည်သူတွေရှောင်မှာဆိုပြီးတော့ဒါအတိလင်းပြောပြီးတော့စစ်တိုက်တဲ့ပုံစံမျိုးပေါ့နော်။အဲ့ကျဒီ KIA ဘက်မှာလည်းအဲ့လိုဟာရှိတယ်ဆိုတော့ဘာလဲဆိုတော့ဒီခုနလိုရှေးတန်းစကန်တွေတိုက်လို့ဖမ်းမိတဲ့ဟာတွေတုံပန်းတွေအဲဟွာတွေပေါ့နော်ဒီမိသားစုတွေဘာတွေသူတို့ပြန်သွားခြင်းလေဆိုလို့ပြန်လှုပ်ပေးတာရှိဒါဒီရက်ထဲမှာဖြစ်တယ်ပေါ့နော်အဲပြန်သွားခြင်းလေကျွန်တော်အံ့ဩတော့ဟာဘယ်လိုဖြစ်လို့လဲပေါ့နော်ဘယ်လိုဖြစ်လို့ပဲဒါပေမဲ့အဲဒီကောင်တွေကိုသူတို့အနေနဲ့ကျလူသားဆန်တော့ဒီစစ်တပ်လိုလည်းမလှုပ်ရဘူးဒါပေမဲ့အဲ့လိုထားပြန်တော့လေကျွန်တော်ကဒါတာဝန်ကြီးတစ်ခုလိုမျိုးဖြစ်နေပြန်ဒါပေမဲ့ကျောင်းတွေးတာကြတော့ဒီကောင်းလေးပြန်လှုပ်လိုက်ရင်ပေါ့နော်ဒီကောင်းလေးပြန်ပြီးတော့အောက်တက်ဖွဲ့တွေကိုပြန်လှုပ်မှာပေါ့အဲအဲ့လိုမျိုးတွေးတာပေါ့နော်ဒါပေမဲ့ကြံရရတခါလဲစာချုပ်ချုပ်တယ်သူကစာချုပ်ချုပ်တယ်မင်းတို့ပြန်ကျင်နေဆိုလို့မင်းတို့ပြန်ခိုင်းမယ်ပေါ့နော်ပြန်ခိုင်းမယ်ဒါပေမဲ့စာချုပ်ချုပ်လက်မှတ်ထိုးမှတ်တမ်းတွေယူထားတယ်ယူထားပြီးတော့မင်းတို့နေရာတွေကိုငါတို့တိုက်လို့ငါတို့သိမ်းလို့အဲ့ဒီထဲမှာမင်းတို့ပြန်ပါလာတယ်ဆိုရင်မင်းတို့တည်တာမယ်ဟာအဲ့တိုင်းဒေးချာအဲ့တိုင်းဒေးချိန်ခေါ်ပြီးတော့သူကပြန်ကျင်ပြန်ရတယ်မင်းတို့အင်အားလောက်ကဂယုကိုမဆိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားဒီကတော့ဒီအင်အားတွေပြန်လွှတ်လိုက်လို့ဟိုဘက်မှာပြန်အုံးချမယ်ဆိုရင်တော့မှပြန်ရဂယုမဆိုင်ဘူးမြေပြင်တက်လောက်ကတော့ဂယုကိုမဆိုင်တော့ဘူးအဲ့လိုပုံစံမျိုးဖြစ်သွားအဲ့တော့အစပိုင်းကတော့ကျွန်တော်တို့ကတွေးမိတာဟာဒါဟိုပေါ့နော်တစ်ဖက်ကအင်အားယော့နေတဲ့အချိန်မှာဒါပြန်လွှတ်လိုက်တဲ့အတွက်ပုံများသွားမလားပေါ့နော်အဲ့လိုမျိုးတွေးမိတာဒါပေမဲ့ပြန်စဉ်းစားကြည့်တော့အဲ့လိုမျိုးပြန်လာပြီဆိုတော့ဘူးတေးကြတယ်အေးယူခံရတယ်ဟုတ်တယ်အေးယူခံရတယ်ပြီးရင်သူတို့ဖမ်းခံရတဲ့တုံမန်းနေရတာအေးတွက်မနှဲဘူးဟုတ်လားတတုတ်အရောက်5 60ပေါ့နော်အဲ့လိုမျိုးပြန်လှုပ်ပြလိုက်တော့အဲ့ရောက်60လောက်တတုတ်ရောက်လာကြည့်ဘုံကအဲ့နေရာအဲ့မှာအေးအေးယူဖို့ဆုံကုန်ဖွဲ့ဖို့စစ်ဆေးဖို့အဲ့လိုမျိုးပုံစံမျိုးနေတယ်တတော်ကိုလှုပ်ရှုံတယ်တော်လှုပ်ရှုံမှာစေးရည်တွေနားမှာမဟုတ်ဘူးစေးရည်တွေနားရေလောက်တာနားတွေနားမှာမဟုတ်ဘူးနော်အဲ့လိုပုံစံမျိုးတမင်လှုပ်လိုက်တယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်အဲဆိုတော့ဟိုဒီတိုင်းသူတို့ရှေ့တန်းမှာကြသွားပြီဆိုရင်တော့မှဘာမှဒီစစ်တပ်အတွက်ကအလုံးမရှုပ်ဘူးတေဝကကိစ္စမရှိဘူးသူတပ်ဖွဲ့တွေကတေဝမွေးထားတဲ့ပုံစံဖြစ်နေတေဝကကိစ္စမရှိဘူးဒါပြန်ရောက်လာရင်ပြဿနာရှိပြန်ရောက်လာရင်ပြဿနာရှိရဲဆိုတော့အဲဒီမတိုင်ခင်ပြန်မြောက်လာခင်မှာတချို့ဒါရဲမေတွေဆိုရင်သူက line တွေကနေထုတ်လိုက်ပြီသူတို့ရဲ့ယောက်ျားတွေတေဆုံးသွားပြီအကြဆုံးသွားပြီဆိုတဲ့ပုံစံမျိုးတွေနဲ့သူတို့ကဒါရက်လေတွေပါပြီးလှုပ်ပြီးတော့ line တွေကပြီးတော့နှင်ချလိုက်ပြီထုတ်လိုက်ပြီဒါပေမဲ့အဲ့ချိန်ကျမှပြန်ရောက်လာပြီဆိုရင်တေးကြတယ်ဘုံကအဲ့သူတို့စစ်သားတွေသူတို့စိတ်နာတော့မှာစိတ်နာတော့ဟာငါတို့ကတော့ဟိုမှာအသက်ပေးပြီးတော့တိုက်ရတယ်ပြီးရင်ခုနလိုအချိန်နေမဟန်စစ်ကူမပေးနိုင်ဘူးပြစ်ကူမပေးနိုင်လဲဆိုတဲ့အချိန်မှာငါတို့အကုန်လုံးခြေဦးတဲ့ရထွက်ပြေးကြတယ်အသက်လူကြီးပြေးကြတယ်ဒါပေမဲ့ငါတို့လည်းတကယ်လည်းပြန်လဲရောက်လာတော့ငါတို့မိသားစုတွေကမရှိတော့ဘူးဟာငါတို့ဒေးစင်းသွင်းပလိုက်တယ်ဟာငါတို့မိမတွေငါတို့သားသမီးတွေငါတို့မိသားစုတွေနှင်ထုတ်ပလိုက်တယ်ဆိုတော့ခံစားချက်တွေကောင်းနေတေချာပေါက်ဖြစ်မှာအဲ့ကြတော့ပို့ပြီးတော့ဒါစိတ်ဝမ်းကွဲမဲ့ဟာမျိုးတွေဖြစ်လာမယ်ပေါ့နော်ဟာကျွန်တော်အဲ့ခါကျမှနည်းနည်းတွေးမိရအဲ့ဥစားပြီးတော့အဲ့ဒါတခုကလည်းကောင်းတယ်ဒီကျန်တဲ့ဒီတိုင်းသားလက်နက်ကိုင်နေတယ်ဒီဟာကိုနမူနာယူမယ်ဆိုရင်ပိုကောင်းတယ်ဟုတ်တယ်ဟောဆိုအဲ့လိုမျိုး KIA လိုပဲအခုဒီမှာဒီကရင်ဘက်မှာရှိတယ်ကျန်တဲ့နေရာဘောင်းတုံးပါပေါ့နော်ဒီ၃မန်းနေရှိကြရဲ့ရှိလို့ရှိရင၃မန်းနေတခါတက်ပုံရိုက်တက်ပုံရိုက်ပြီးတော့သူတို့ရဲ့ကိုပိုင်နံပါတ်နံပါတ်ယူတာဆောနာလိုမျိုးဟိုစာချုပ်နဲ့မင်းတို့နောက်တစ်ခါပြင်ပြတိုက်ပွဲမှာတွေ့ခဲ့ရင် owner sport ပဲဒါကမိမြန်မရှိဟော AC ဝါတို့လုံးတို့အဲလမ်းပေါ်မှာနေတက်တာအဲတခါတက်တာပဲပေါ့နော်ပြင်စကားမဆက်ဟိုးစားသူတို့ရဲ့အင်အား3သိန်းဆိုတာ3သိန်းခွဲလောက်ကစစ်တုံးမှန်ဖြစ်နေလားမသိဘူး။နေရာနှစ်ပေါင်းကြီး။အဲ့တော့အဲ့လိုလုံးလိုက်တာလုံးလိုက်တဲ့အတွက်အဲ့လိုလဲလုံးမယ်။ပြီးွားလို့ရှင်ဘာထပ်ပြီးတော့မှဟိုဘာဖြစ်လဲဆိုတော့3မန်းကိုလက်ခံထားရင်ကြီးလေ။ဗဇက်တစ်ပောက်နေတိုင်းတင်ကျွေးထား။ကျွေးနေရမှာ။ကျွေးထားအဲ့လိုဒီကောင်းနေကိုတင်ကျွေးထားမယ်ဆိုတာမင်းရဲဘော်တယောက်ကိုပဲပြည်ပြည်ဝဝကျွေးတော့မှာပေါ့ဟုတ်လား။ဟုတ်။အဲ့တော့3မန်း5 60ဆိုလို့ရှင်လူ5 60စံတေးကိုအတိခွန်စဲကြီးလေးကလူ90တရက်စားလို့ရတယ်အဲ့တော့တရက်ကိုစံတေးကြီးလောက်ကြီးဒီကောင်းလေးကြွေးအလကားဝင်တော့ဝင်ပေါ်ကြီးထမ်းထားမယ်စားသေးတာသူကမင်းတို့ပြန်ညင်လာပြန်ဒူးလှုပ်ပေးလိုက်မှာဆောင်းလာလို့မျိုးအဲ့လို
ခရီးကွေးလှုပ်ပြီးတော့မှလှုပ်ပေးလိုက်အဲ့ဒါဆိုလို့ရှိရင်ဟိုပါသူတို့လည်းတိုင်ပတ်တယ်တိုင်ပတ်မယ်ကိုယ်တွေလည်းဝင်တော့ဝင်ဖို့ရော့တယ်ဟုတ်တယ်အဲ့အဲ့လိုမျိုးပေါ့နော်ပြီးတော့အဲ့မှာသူတို့အလိန်တွေပေါ်အောင်မှာပုံမှာအလိန်တွေပေါ်အောင်မှာဆိုတာဒီတပ်ဖွဲ့တွေထဲမှာသူတို့တေဆင်းသွင်းထားရရှိတယ်အဲ့လိုဟာမျိုးရရှိတယ်အဲ့ဥက္ကာကြီးပြန်ရောက်လာပြီဆိုတဲ့အခါကျရင်ဒီကောင်တွေတောင်းဆိုတဲ့ဟာတွေရှိအောင်မှာရေးယူရတာရှိအောင်မှာပြီးတော့အဲ့တရင်ညဖုံးလို့ရတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့လောင်သိတယ်ဆိုတော့အဲ့တော့အထက်ကကောင်တွေကအောက်ကအဲ့လိုမျိုးဒါဖြစ်စဉ်တွေလိန်တင်တဲ့ကောင်တွေကိုအရေးယူအောင်မှာအကြီးတွေပါရေးယူခံအောင်ဆိုတော့အဲ့တော့စိတ်တဲ့စစ်စင်ကြီးရဆိုလဲတော်တော်ကိုချီနေကောင်းအောင်နော်ဟုတ်လားအဲ့တော့နောက်တစ်ခုကဟိုကဒါတွန်းဆန်မြို့သိမ်းတိုက်ပွဲပေါ့နော်ဒါချင်းမီနယ်ဘက်ကအဲချင်းမီနယ်ဘက်မှာဒါရှေ့ပိုင်းမှာလည်းကျွန်တော်ကျင်တွေးလို့ပါလို့ခြားတယ်နော်ခြားတယ်အဲခြားတယ်ဒါပေမဲ့တော်တော်ကြာကြာကြီးသူတို့အားလုံးမှန်တဲ့အားဆိုင်ပြီးလုပ်ခဲ့ရပါတော့ထိခိုက်ကြဆုံးနေလည်းရှိတယ်အဲဒါပေမဲ့နောက်ဆုံးရောက်ဒါကျွန်တော်အောင်ပွဲရတယ်ပေါ့နော်အောင်ပွဲရတယ်အဲဒါပြင်အခုဒီရက်ထဲမှာဆိုရင်ဒါတွန်းဆန်ကိစ္စပေါ့နော်တွန်းဆန်ကိစ္စဆိုရင်လည်းသူကတပတ်လောက်ပဲတိုက်ရတယ်အဲ့မျိုးကိုပြင်းနိုင်ဖို့အတွက်ကိုပေါ့နော်တပတ်လောက်ပဲတိုက်ရတယ်အဲပြီးရင်တပ်ဖွဲ့တွေအလုံးပေါင်း14ဘွဲ့လောက်ရှိတယ်ဒါချင်းတော်လိုင်းတပ်ဖွဲ့တွေပေါ့နော်အလုံးပူးပေါင်းပြီးတော့ခြားကြတဲ့ဟာအဲတော်လိုင်းတပ်ဖွဲ့14ဘွဲ့လောက်ရှိတယ်14ဘွဲ့လောက်ရှိရဲဆိုအဲသူတို့အခုပြောတဲ့ဟာတွေကျွန်တော်လိုက်ပြီးတော့ဒါလေးလာတာတွေစုံစမ်းတာတွေသိရသလောက်ပေါ့နော်အဲ့တပ်ဖွဲ့တွေရဲ့စိတ်ဓာတ်ကအရန်အမြင့်ဆုံးရောက်တယ်သူကဒီလိုမျိုးလုံနိုင်ပြီဆိုတဲ့အခါမှာနောက်ထပ်လုံနိုင်ဖို့အတွက်ကိုလည်းသူတို့ကစိတ်အားထက်သန်နေကြတယ်စိတ်အားထက်သန်ပြီးရင်သူတို့ပြောတာကစစ်တပ်ကင်းစင်အဲစစ်တပ်ကင်းစင်နေမျိုးဖြစ်သွားပြီအဲအဲ့လိုမျိုးပုံစံမျိုးပြောတယ်ပြီးတော့သူကဒီမှာဘာအခက်ခဲတွေဖြစ်တယ်လဲဘောနော်ဒီမျိုးကိုတင်းနေချိန်မှာဘာအခက်ခဲတွေဖြစ်တယ်လဲဆိုတော့အဓိကတော့လေချောင်းတစ်ခုလောက်ပဲကျန်တယ်လေချောင်းပဲရှိစစ်တပ်ကလေချောင်းပဲအကူရသလောက်ပဲဖြစ်သွားအဲမြေပြင်တပ်ဖွဲ့ကတော့မှုကောမမှုအဲ့လိုပုံစံဖြစ်သွားအဲအကြောင်းလဲသူတို့ဒါအရှင်ဖမ်းမိတာအယောက်40ရှိတယ်လက်နက်အရေအတွက်ကဒါအလက်100ကျော်လောက်ရတယ်ပြီးအဲအရှင်ဖမ်းမိရဲ့အထက်မှာ15ယောက်လောက်ကတော့ဒဏ်ရာရတယ်ဘောနော်ပြည့်အဲ့မှာထူးခြားတာဟိုကအဲကျွန်တော်လေချောင်းကြီးတက်တွေကိုတုံးတယ်ဆိုပြီးတော့ပြောတော့ကွန်မန်ဒိုတွေဒါရှမ်းမြောက်မှာချပေးလို့ပဲပေါ့နော်ချပေးလို့ပဲရှမ်းမြောက်မှာတော့ကျွန်တော်ဖြစ်စဉ်တစ်ခုမှဖြစ်ပါသေးတယ်ဒီ MI17 နဲ့နှစီနဲ့လာချတယ်ချနေရဲ့အချိန်မှာပဲပြစ်ထုတ်လိုက်တယ်အကုန်လုံးဂန့်ကုန်တယ်ပေါ့နော်အဲ့လိုဖြစ်စဉ်မျိုးရှိခဲ့တာကိုမမှတ်ဘူးထပ်ပြီးတော့အဲ့ချင်းမီနယ်ဘက်မှာအဲ့လိုလှုပ်တော့အဲ့ဒီဖွဲ့တွေကဘာလို့လဲဆိုတော့ထွက်ပြေးရတယ်ထွက်ပြေးတီးတိမ်ဘက်ကိုထွက်ပြေးရတယ်ပေါ့နော်ထွက်ပြေးရတယ်အဲအဓိကချင်းမီနယ်ဒဲမှာကိုပဲဒါတခြားတိုင်းသားတလန်ကြီးတပ်ဖွဲ့တွေလုတ်လိုမျိုးတွေသူတို့လုံနိုင်နေကြပြီ။ဟိုမောင်းထုတ်တဲ့ပွဲတွေအခုကအပြိုင်လုံနေသလိုဖြစ်လာပြီ။ဟိုကတည်းကငါတို့ဒီမျိုးမှာမင်းတို့မမြင်ရင်သွားဟုတ်ပဲသွားလို့ပုံစံမျိုးပေါ့နော်။အဲဒါပေမဲ့တခုရှိတာတော့အဲ့လိုပေါ့ဒေသခံတွေအတွက်တော့နည်းနည်းအနေနဲ့များတော့ပေါ့နော်။ဒါကလည်းတလန်ကြီးတပ်ဖွဲ့တွေကလုံလုံမဟုတ်ပဲနဲ့စစ်တပ်ကလုတ်တဲ့ဟာကြောင့်မလို့သာအနေနဲ့များတယ်အနေနဲ့ဖြစ်တယ်ပေါ့နော်။ဒါပေမဲ့အဲ့မှာရှိတဲ့အဲဒေသခံတွေကလည်းအဲတော်တော်များများကဒီစစ်တပ်ကလုံရက်တွေကြောင်းမလို့စိတ်နာနေကြတာဖြစ်တဲ့အတွက်သူတို့ကဒီစစ်တပ်ကိုပဲစိတ်နာတယ်ဒီလိုမျိုးဖြစ်ရတဲ့ဆိုတဲ့အချိန်မှာလည်းသူတို့ကဖြစ်ပါစေပေါ့နော်မထူးတော့ဘူးချို့မြို့တွေဆိုရင်သူကပြတ်သလောက်ဖြစ်သွားပြီအဲကြတော့ဒါတွေအားလုံးဒီကောင်းနေမရှိမှပဲငါတို့ပြန်ပြီးတော့ဒီဆောင်ငါတို့အစပြန်စားရလဲရတယ်ဆိုတဲ့စိတ်မျိုးတွေဖြစ်သွားတယ်ပေါ့နော်ပြီးတော့ဒီစစ်တပ်ကအခုနောက်ပိုင်းသူတို့လုံနေရတဲ့ပုံစံကသူကအဲ့မှာသူတို့မွေးထားတဲ့လက်နက်ကင်အဖွဲ့အစည်းရှိမယ်ပေါ့နော်အဲပြီးရင်ပြည်သူစစ်လို့ဟာမျိုးရှိမယ်အဲပြီးတော့ကြတော့သူတို့ရဲ့အင်အားတွေချိနဲ့လာတာဖြစ်တဲ့အတွက်အဲခုနလိုမဖြစ်မနေစုဆောင်ထားတဲ့အဲခုနလိုရဲဘော်တဲ့ပေါ့နော်အဲ့လိုဟာမျိုးတွေနဲ့ပဲလှုပ်ပြီးတော့သူတို့ကဒီနေရာကိုထိမ့်မယ်ဆိုတဲ့အနေထားဖြစ်လာအဲကြတော့အဲ့အဖွဲတွေလာလေဟိုကကြိုက်လေအဲချင်းအဖွဲတွေကြိုက်လေပေါ့နော်ကြိုက်တယ်ကျွန်တော်ကပို့ပြီးတော့ဟိုကဖြစ်တယ် Redis လို့လို့ကောင်းတာပေါ့ကောင်းတယ်ပေါ့နော်အဲပြီးတော့ကြတော့အဲအဲ့ရအဖွဲတွေကအရန်မိုက်တယ်ဆိုတာလေအဲ့လိုစကားပြောလေအရန်ပြက်တယ်ဗျာအဲတခါကျရင်စကားပြောမပေါက်တော့လေချစ်ဖို့ကောင်းတယ်ပေါ့နော်ကျွန်တော်အရှိမအဲ့လိုစကားဝိုင်းလေးလှုပ်ဖြစ်တဲ့ခါမှာအဲ့လိုပဲသူကပြောတာပြောခြင်းတယ်အဲပြောခြင်းတယ်ဒါပေမဲ့ညီမစကားပေါက်အောင်မပြောတတ်ဘူးဒါပေမဲ့ကြည့်လိုက်တာနဲ့သူတို့ဘလော့ဆေးရထက်တန်လဲဆိုတာသိတယ်ပေါ့နော်အရန်လဲယူသားတယ်ဒါပဲဒါလှုပ်ခြင်းတယ်အဲအဲ့လိုပုံစံမျိုးပေါ့နော်ပြီးရင်အဲတင်တန်းတစ်ခုမှဆိုလဲအဲ့လိုပဲဟိုကသူကမေးတယ် तू သိခြင်းတဲ့ဟာကိုကျွန်တော်မေးနေတာဒါ तू မေးတဲ့ဟာကိုကျွန်တော်ကိုသဘောမပေါက်ဘူး။နောက်ဆုံးသူကဘာဖြစ်သွားလဲဆိုတော့ကျွန်တော်လည်းသဘောမပေါက်တော့မမေးတတ်တော့ဘူးပြန်လို့ပြန်တတ်တာ။အဲစကားတွေကဒီလိုမျိုးဆိုပေမဲ့ပေါ့နော်။အဲဘာသာစကားတွေကဒီလိုမျိုးဆိုပေမဲ့ကျွန်တော်စိတ်ထားတွေအားလုံးကတော့ဒီစစ်ကောင်စီကိုမလိုချင်တဲ့အဲမလိုလားတဲ့စိတ်ထားတွေနဲ့အားလုံးဝိုင်းပြီးတော့ပြင်းနေကြတာပေါ့နော်။အခုဆိုရင်ဒါတစ်မျိုးပြီးတစ်မျိုးအဲသူတို့တွေဒါချမ်ဘတ်စစ်တပ်ကကောင်တွေမရှိတော့လဲကင်းစင်တဲ့နေမြေတွေဖြစ်သူတို့ဖော်ဆောင်ထားနိုင်ပြီပေါ့နော်။အဲတော့ကျွန်တော်ကအာမရစရာနေရာရေလို့ဒါကျွန်တော်တို့တွန်လိုင်းတက်ဖွဲ့ရေးစီမှာတခုမှတိတ်မရှိတော့ဘူးပေါ့နော်အားလုံးကအာရစရာလေးကြီးဖြစ်လာတယ်တွင်မိုင်းကိုအတွင်းထဲကိုလည်းနည်းနည်းစိတ်ဝင်လာပြီပေါ့နော်စိတ်ဝင်လာပြီဒါမန္တလေးတို့ဘာတို့ပဲဆိုလို့ရှိရင်လည်းဟုတ်တယ်ဒါဒီနားထီရောက်လာပြီပေါ့နော်ရန်ကုန်မှာရန်ကုန်ပဲဆိုလို့ရှိရင်လည်းဒါသူကသူနိုင်တဲ့လောက်ကတော့
ချာနေတယ်။ဒီမှာလုံနိုင်လောက်လုံနိုင်နေဖွဲ့တော့လုံနေတော့ပေါ့။လုံနေတော့ပဲ။တကယ်ဆိုရင်ဥမာအဲ့ဒီဖွဲ့ကြီးလည်းအရင်ကြီးကြီးတယ်။ဒီ UG ဖွဲ့တွေပေါ့နော်မျိုးပြပြောက်ကြဖွဲ့တွေ။သူတို့ဒီလောက်၃နှစ်လောက်ပေါ့နော်ဒီလောက်အခက်ခဲတွေကိုတောင်းခံနိုင်တယ်ကျွန်တော်လေးစားတယ်။အဲ့သူတို့အခက်ခဲတွေက PDF နေတာပို့ဆိုးတယ်။ UG ကရုပ်ပြလို့လည်းမရဘူး။ရုပ်ပြလို့လည်းမရဘူး။ပြီးရင်နေရာတကာလိုက်ပြီးတော့အလူခံလို့လည်းအဆင်မပြေဘူး။ပြီးလို့ရှိရင်သူတို့တီးတန့်အဲထောက်ဖို့အခွဲရရခုလိုမျိုးဒီတခုခုဆိုလို့ရှိရင်တိုက်ပွဲဖော်ဆောင်နိုင်တယ်ဗောညီလေးက PDF ကတိုက်ပွဲဖော်ဆောင်နိုင်တယ်သူတို့ရဲ့ဗီဒီယိုဖိုင်နေတယ်ကျွန်တော်တို့ဒီလိုလှုပ်ထားရဆိုတာအဲဆိုလို့ရှိရင် तू ကလူကူကျင်တဲ့လူက तू ကသူလာကြတာဗောနော်ဒါပေမဲ့ဒီ UG ဆိုတော့အင်မတန်ဟိုခက်ခဲတယ်တူတူတေးသေးလှုပ်ရတယ်နော်ပြီးလို့ရှိရင်ဖုံးနေရသလျှို့ဝဲပြီးတော့မှလှုပ်ရတဲ့ကိစ္စကြီးအများကြီးဗောနော်သူတို့မှခက်ခဲတယ်အများကြီးလူတကာကိုလည်းမချိတ်ဆက်ရဲဘူးဗောနော်သူနဲ့ဘာတွားပြီးအလားတန်လူလည်းဖျဲသီးဗောနော်ဖျဲသီးရကြလဲဒီတိုင်းပဲကိုတို့တရင်ပေးဖို့အတွက် तू ကဘေးနားမှာလူမရှိတဲ့နေရာကို तू ကတွားရတယ် तू လောတူးတန်ကိုမကြားနိုင်တဲ့နေရာမျိုးတွားရတယ်တွားပြီးတော့မှဘလူကဘလူဖြစ်တယ်ဆိုတဲ့ဟာတွေကိုတို့ပြောပြဖို့အတွက်သူတို့မှအဲ့လိုမျိုးတွေရဆဖျဲသီးရတယ်အခုချက်ချင်းတိဝပြီဆိုတာနဲ့ချက်ချင်းဖုံးသိမ်းပြီးတော့ချုပ်တဲ့တန်းရောက်မဲ့အနေထားမျိုးပြီးရင်ခါလေးအသက်ပါဆုံးအေးလေးပြီးနှိမ့်ဆက်ပြီးတော့မှမင်းဘယ်သူနဲ့ဆက်သွယ်ရလဲဘယ်ကောင်နဲ့ဆက်သွယ်ရလဲငါတို့တရင်တွေဘလူးပေးရလဲဆိုတဲ့ဟာအဲ့တော့ဖျက်သီးနဲ့ UG ဆိုတာကဟိုဘယ်သူ့ဟိုမှလဲ तू อ่ะ तू ယုံကြည်ရတဲ့လူကိုပဲဆက်သွယ်လို့ရမယ်ဟုတ်တယ်ပြီးလို့ရှိရင် तू အဖွဲလူအများကြီးလည်းလုံးလို့မရဘူးတယောက်မိသွားလို့တယောက်ကဖော်လိုက်လို့ရှိရင်တတိတန်းဖော်လိုက်လို့ရှိရင်လည်းအဲ့ဒါအများကြီးအတွဲလိုက်ကြီးပါသွားမှာအဲ့တော့ကိုကနဲ့ကိုသူသိဆိုတာလောက်ရတဲ့ထဲမှာသူတို့နှစ်ဖွဲ့ပါတာဗောနော်သူတို့နှစ်ဖွဲ့တော့တော်တော်ကြီးဟိုဘာဖြစ်ရတာပေါ့ခက်လုံးငန်းရတဲ့အဖွဲ့လုံးငန်းရတာပေါ့အဲပြီးရင်အဲ့လိုနေရာထိုင်ခင်းကိစ္စတွေကအဆောက်ပေါ့နော်ရမ်းခက်ခဲတယ်ပြီးတော့လူငယ်တွေဖြစ်တဲ့အတွက်အခုလူငယ်တွေကိုပြစ်မှတ်ထားပြီးတော့ဒါစစ်မှုထမ်းနေရာလှုပ်တဲ့ခါမှာသူတို့တွေလှုပ်ရှားရတာတော်တော်လေးခက်ခဲကြက်တဲတယ်ပေါ့နော်ဒါတော့မှပဲတုံးတုံးဆိုဘုံကဒီ၃နှစ်လောက်တည်းမှာအဲ့ဒုက္ခမျိုးစုံနေစဉ်နဲ့များခံစားနေရတယ်လက်လျှော့သွားနိုင်ကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အဖွဲ့တွေကအဲ့လိုမဟုတ်ဆက်ပြီးတော့ရသလိုရတဲ့နည်းနဲ့ချီတက်နေကြတော့ပေါ့နော်အဲ့တော့ပြီးတော့အဲ့ဖွဲ့တွေဒီလိုချီတက်လို့ရအောင်လေတော်လန်ပြည်သူတွေကိုလည်းကျေးဇူးတင်ရမှာပေါ့နော်ချိုးထောက်ဖို့အဖွဲ့တွေဆိုရင်နိုင်ငံရေးချရောက်နေပြီအမှန်တိုင်းပြောရင်သူတို့နဲ့ဘာမှမဆိုင်တော့မဆိုင်တော့ဒီမြန်မာနိုင်ငံမှာဖြစ်နေတဲ့ဟာတွေကသူတို့လက်တော်ရောက်နေတဲ့နိုင်ငံတွေကိုအဲခုနကလိုမျိုးဒါတိကျစရာမရှိဘူးပေါ့ဘုံကဒါပေမဲ့လည်းအဲ့ကြားတွေကမှသူတို့ရတဲ့ငွေကြေးပေါ်မှာတချို့ဒါထောက်ဖို့အဖွဲ့တွေဆိုအရန်ချစ်ဖို့ကောင်းတယ်ပေါ့နော်သူကအဲဘလောက်ယာဟိုင်တုံးရတယ်အဲသူတို့ယာဟိုင်တုံးခွဲလိုက်တယ်သူလက်စားပေါ့နော်အဲဒေါ်လာ1000ရမယ်ဆိုဒေါ်လာ1000နဲ့ရမှငါဘေးရဖေးလိုက်အင်းစိတ်ဘေးရဖေးလိုက်အုံးစိတ်ပြီးရနဲ့ကြံတဲ့ဟာဘလို့အဲအဲ့လိုမျိုးပေါ့နော်အဲဒီအဖွဲ့ကိုဘလို့ဒီအဖွဲ့ကိုဘလို့အဲသူတို့အလှဲ့ကြဒါထောက်ပို့တာတွေရှိသလိုပြီးရင်သူတို့ကသာသူတို့ group လေးဖွဲ့ထားတယ်ဖွဲ့ထားရဒါငါတို့မျိုးကဘယ်သူတွေပေါင်းထားတာအဲအဲ့အဖွဲ့အနေနဲ့နာမည်လေးကဘလို့ပေးထားတယ်အဲအဲ့အဖွဲ့ကဒီလအတွက်ဘယ်အဖွဲ့ကိုပေးမလဲဒါကသူတို့ပုံမှန်ပါဝင်နေတဲ့ PRF လို့ဟာမျိုးတွေရှိမယ်ဘုံဝဲတာလို့ဟာမျိုးတွေရှိမယ်ဒါပေမဲ့လည်းခုနကမြေပြင်ကိုတီးတက်ထပ်ပြီးတော့သူတို့ပေးကျင်တဲ့ဟာတွေပေးနေတဲ့ဟာတွေရှိသေးတယ်ပေါ့နော်အဲကြတော့ဘလို့ပဲဖြစ်ဖြစ်ဒီအချိန်နေထိဒီလောက်အချိန်တိုင်းတာတစ်ခုတည်းကိုအားမလျှော့ပဲလုံးဝဇွဲမလျှော့ပဲနဲ့ဆက်ပြီးပါဝင်ပေးနေကြတဲ့အတွက်လည်းတကယ်ကိုအားဖြစ်စရာကောင်းတယ်ပေါ့နော်ဒါကလည်းအတိအမှတ်ပြုရမယ့်ဟာတစ်ခုဖြစ်အဲ့တော့ကျွန်တော်တို့ဒီနေ့တင်ဆက်ခဲ့တဲ့ပြည်သူ့အမှငါတို့အတန်စီရင်နေပြည်သူတွေအားရကျေနပ်စီမဲ့အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်သွားတာဖြစ်ပါတယ်ဗျအဲ့တော့နောက်တစ်ပတ်ဒီမှာလည်းကျွန်တော်တို့ပြည်သူ့အမှငါတို့အတန်စီရင်မှာဗာဒီပြောအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါအောင်လို့တော်ကြရင်လည်းကျွန်တော်တို့ရဲ့အစီအစဉ်လေးကိုဒီကုန်းချုပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်